ကျွန်တော်မိတ်ဆွေများအားလုံးပဲမင်္ဂလာပါဗျာ Intuvet YouTube Channel ကနေမိတ်ဆွေတို့ကိုပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီကနေ့မိတ်ဆွေတို့ကိုမျှဝေပေးမှာကတော့ YouTube Channel ဖွဲ့ဖို့အတွက်ဂျီမေးတစ်ခုလိုပါတယ်เนาะဒါကြောင့်ဂျီမေးဖွဲ့တဲ့နီလာလေးကိုမျှဝေပေးပါမယ်ဒီဗီဒီယိုကြည့်နေတဲ့မိတ်ဆွေအား YouTube မှာဗီဒီယိုတင်ဖို့အတွက်အစိုးရစားတယ်ဆိုတော့ဒီဂျီမေးဖွဲ့တဲ့နီလာလေးကိုမရှိမဖြစ်တည်ထောက်ဖို့လိုအပ်ပါတယ်เนาะဂျီမေးတစ်ခုကရေးကြည့်ပါလေဂျီမေးရှိမှလည်း YouTube ဖွဲ့လို့ရပါတယ်เนาะဒါကြောင့်ဒီနေ့ဗီဒီယိုလေးမှာတော့ဒီ YouTube မှာYouTube ဖွဲ့ဖို့တဲ့ဂျီမေးရောက်တဲ့နေ့ကိုအစားဆုံးညောင်းပေးပါမယ်နော်။ဒါဆိုရင်ဂျီမေးဖွဲ့တဲ့နေ့လည်းပါလဲဆိုတော့ကိုတစ်ချက်လောက်ကြည့်လိုက်ပါနော်။အရင်ဦးဆုံးစနေတက်ကိုဝင်ရပါမယ်နော်။စနေတက်ကိုရောက်ပြီဆိုရင်အပေါ်ကိုဆွတ်တင်လိုက်ပါ။ဒီမှာ Google ဆိုတာလေးရှိပါတယ်နော်။ဒီ Google တက်ကိုပဲဝင်လိုက်ပါ။ပြီးရင်ပါကိုနေရမှာလဲဆိုတော့ဒီမှာအခုသုံးနေတဲ့ဂျီမေးရှိပါတယ်နော်။အဲ့ဒီဘာလေးကိုပဲနေလိုက်ပါ။ပြီးရင်အောက်မှာ add another account ဆိုတာလေးရှိပါတယ်နော်။ဒါလေးကိုပဲနေလိုက်ပါ။ဒါဆိုရင်ခဏလေးစောက်ပါနော်။ဒီလိုပေါ်လာရင်တော့အခုက Gmail အသေးရှောက်မှဖြစ်တဲ့အတွက် create account ဆိုတာလေးပဲနေလိုက်ပါနော်။ကျွန်တော်တို့တွေကကိုယ့်အတွက်ဖွင့်မှာလားဒါမှမဟုတ် business အတွက်ဖွင့်မှာလားဆိုပြီးတော့ရှိပါတယ်နော်။ for myself နဲ့ business နဲ့အခုက business ပဲယူလိုက်ပါနော်။ဒီမှာ first name နဲ့ last name ရှိပါတယ်နော်။ message တို့ channel တဲ့နံပါတ်ကိုပေးလို့ရပါတယ်။ကျန်နေတဲ့နာမည်တကူကိုပေးလိုက်ပါနော်ကျွန်တော်ကတော့ကိုညီပဲပေးလိုက်ပါမယ်နာမည်ပြီးတဲ့ဆိုရင်တော့ဒီမှာမွေးလေးတက် credit ထည့်ရပါမယ်နော် session နဲ့အောက်မဖြစ်ပါစေနဲ့နော် session နဲ့အထက်ပဲဖြစ်ပါစေနော် session နဲ့အောက်ကိုမကြပါနဲ့ session နဲ့အောက်ကြရင်ဒီဂျီမွေးရကြတာလို့ပါနော်ပြီးရောက်ကြမွေးဝရွေးလိုက်ပါပြီးရင် next ကိုပဲနှိမ့်လိုက်ပါနော်ဒီမှာကသူပေးထားတဲ့ဒီ gmail လေးရှိပါတယ်เนาะကိုအသေးလေးရှောက်လို့ရတယ်သူပေးထားတာလေးလည်းယူလို့ရတယ်เนาะဒီမှာသူပေးထားတာလေးပဲတခုယူလိုက်ပါမယ်မိတ်ဆွေတို့တက်ဒီလို screenshot ရိုက်ထားလို့ရပါတယ်เนาะအဲ့လိုတခုပြန်ကြည့်လို့ရအောင် screenshot ရိုက်ထားလို့ရပါတယ်เนาะဒါဆိုရင် next ကိုနှိမ့်လိုက်ပါဒီမှာ password ထည့်ရပါမယ်เนาะ password ထည့်ပါမိတ်ဆွေတို့ကျန်နေတဲ့ password ကိုထည့်ပါเนาะဒီမှာဖုန်းနံပါတ်ထည့်ရပါမယ်เนาะအခုကထိုင်းမှာဖြစ်တဲ့အတွက်ဒီမှာထိုင်းအလံလေးပြနေပါတယ်เนาะထိုင်းဖုန်းနံပါတ်ပဲထည့်ပါမယ်ဘယ်မှာနံပါတ်လဲရတယ်เนาะဒီ Gmail ဖွင့်တာဘယ်မှာပြရလဲရပါတယ် YouTube ဖွင့်တာအဓိကဒီဖွင့်တာဒီနေရာမှာမဟုတ်ပါဘူးเนาะဟိုတခြားနိုင်ငံဖုန်းနံပါတ်လိုတာဒီနေရာအဓိကမကြောက်ပါဘူး YouTube channel ဖွင့်မှာအရေးကြီးပါတယ်เนาะဒါဘယ်မှာပြရGmail နဲ့လည်း YouTube account ဖွင့်လို့ရပါတယ်เนาะဒါဆိုရင်တော့အပေါ်ဆွတ်တင်ပြီးတော့ဒီမှာ yes i am ကိုပဲနှိမ့်လိုက်ပါเนาะဒီဒါဆိုရင်တော့ဒီမှာကျွန်တော်တို့ Gmail တခုရပါပြီเนาะဒါဆိုရင် next ကိုပဲနှိမ့်လိုက်ပါအပေါ်ကိုဆွတ်တင်ပြီးတော့ i agree ကိုပဲနှိမ့်လိုက်ပါเนาะဒါဆိုရင်ခဏလေးစပါเนาะ Okay ရပါပြီเนาะဒီမှာ Gmail တခုရပါပြီကျွန်တော်တို့ Gmail လေးရပါပြီเนาะဒါဆိုရင်တော့ YouTube မှာ channel ဖွင့်ဖို့အတွက် Gmail တခုရသွားပါပြီเนาะဒီ Gmail ကဘယ်မှာပြရလဲရပါတယ်เนาะ YouTube channel ဖွင့်ဖို့အတွက်ဘယ်မှာပြရလဲရပါတယ်ထိုင်ရလဲရပါတခြားနိုင်ငံလဲရပါတယ်เนาะတခြားနိုင်ငံကဖုန်းနံပါတ်လိုတယ်ဆိုတော့ကဒီနေရာမဟုတ်ပါဘူးเนาะ YouTube channel ထဲမှာလိုရမယ်ဟာလေးပါเนาะဒီနေရာတော့မြန်မာ Gmail နဲ့လည်းဖွင့်လို့ရပါတယ်เนาะဒါကိစ္စတော့မရှိပါဘူးမိတ်ဆွေတို့ဒီဗီဒီယိုကြည့်ပြီးတော့ like လုပ်ကြည့်ပါเนาะဒီဗီဒီယိုကြည့်ပြီးတော့ like လုပ်ကြည့်ပါအစင်ပြည်တယ်ဆိုရင်တော့ကောင်းပါတယ်เนาะတကယ်လို့အစင်မပြေဘူးဆိုရင်တော့ဒီဗီဒီယိုရဲ့ comment ကနေလာရောက်ပြီးတော့မေးမြန်းပါတော့နောက်ထပ်ဗီဒီယိုမှာက YouTube channel ဖွင့်တဲ့နီလာလေးကိုမျှဝေပေးပါမယ်နော်တခါတည်းဆိုရင်မိတ်ဆွေတို့တွေကအကြိုက်ကြည့်ပြီးတော့ပြင်သွားမှာဆိုလို့ပါပြီးရင်အရှိနေဆိုရင်တော့အကြည့်ရလာလိုက်ပိုက်ဆံရအများကြီးကိုပါတယ်နော်နောက်ကြောင့်ဒီအစစ်စစ်ဖြစ်ဖို့အတွက်ဒီ YouTube Gmail ဖွင့်တဲ့နီလာကိုကြည့်ပြီးတော့နောက်ထပ်ဗီဒီယိုဒီမှာ YouTube channel ဖွင့်တဲ့နီလာလေးကိုကြည့်အဲ့လိုဆိုရင်မိတ်ဆွေရမပြေတော့ပါဘူးနော်ကိုအားတဲ့ကြည်လေးလည်းကြည့်လို့ရပါလေ။ဟုတ်ကဲ့ပါဗျာ။ဒါကတော့ YouTube channel ဖွင့်ဖို့အတွက်ဂျီမေးဖွင့်တဲ့နီလန်းလေးပါနော်။ဒီမိတ်ဆွေအားဒီဗီဒီယိုကြည့်ပြီးတော့တိတ်ဆိတ်တဲ့အကျိုးရှိခဲ့မယ်ဆိုရင်တော့ဒီ Intuvet YouTube channel ကိုလည်း like နဲ့ subscribe အနည်းစားနားလေးကိုနှိပ်ဖို့ကိုလည်းမပြေပါနဲ့နော်။ဟုတ်ကဲ့ပါ။နောက်ထပ်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ပါမယ်။အားလုံးကိုပဲနှုတ်ဆက်ပါတယ်ဗျာ။ Bye bye.